အလုံးမင်္ဂလာပါရှင့်ဘယ်ကနေဘလူးရှင်မှာလုံးဖြစ်တယ်လဲဆိုတော့ကစ်ကငငယ်ကလေးကလို့ဂိမ်းဆော့ရဝိုင်းတာပါတယ်ကွာအဲဘလူးဂိမ်းဆော့ဖြစ်လဲဆိုတော့မိုဘိုင်းဂိမ်းတွေမှာဆိုရင်မိုဘိုင်းလက်ဂျန်နဲ့ဆက်ပြီးတော့ဆော့ဆော့ဖြစ်တာဒါပေမဲ့မိုဘိုင်းကအရင်ဆော့လိုက်သေးတယ်ဆော့ပြီးမှအလိုအကိုတဝိုင်းခွက်တွေပါတယ်ကစ်မှာရှိရယ်ကွာဒါပေမဲ့အကိုအရင်နေတော့မရှိဘူးကွာနော်အကိုတဝိုင်းခွက်တွေအဲ့တော့ပက်ကြီးပြောင်းဆော့ကြည့်ပါလားဆိုပြီးတော့အာတိုက်တော့ကစ်ကပြောင်းဆော့လိုက်တော့ပက်ကြီးပိုကြိုက်သွားတော့ပက်ကြီးပြောင်းဆော့ဖြစ်တာပေါ့နော်အကိုရှစ်တင်းတာလည်းပက်ကြီးပဲရှစ်တင်းဖြစ်တာပေါ့ပြီးတော့ကစ်ကအလိုကွာတချို့ဟိုကိုဗစ်ကာလာလေဘာတွေတော့လည်းဂိမ်းမဲ့အရန်ဆော့ဖြစ်တာလေအရန်ဆော့ဖြစ်တော့ကွာဟိုတခြားရှစ်တင်းမာလေဟိုရှစ်တင်းနေတဲ့တခြားရှစ်တင်းမာလေလည်းအလိုကစ်ကလိုက်ကြည့်ဖြစ်တယ်အလိုကွန်မန့်တွေဘာတွေဖတ်တာလို့ဒီမှာဗျူဝါတွေနဲ့တင်းတင်းနေရတော့ကိုဖန်နဲ့ကိုတင်းနေအဲ့လိုနေရအဲ့လိုလောက်ရအောင်ကြိုက်တယ်ကွာအဲကြောင့်ကစ်ကလည်းမဆိုလဲအဲ့လိုအိမ်မနေနဲ့ဂိမ်းဆော့နေတာချင်းတူတူဆိုပြီးတော့ရှစ်တွင်းလိုက်မယ်ဆိုပြီးတော့အဲ့လိုစရှင်းဖြစ်တာပါအဲ့လိုစရှင်းတော့အဲ့လိုတက္ကသိုလ်ပိုင်းနေပါလေဆိုရင်နည်းနည်းအဆင်မပြေဘူးတော့အဲ့လို OBS Studio နဲ့အဲ့လိုရှင်းရဆိုတော့လေ OBS ဟို setting နေပါလေချိန်တာလေအဲ့တော့လည်းအတိတွေပါလေမရှိတော့လေကွာကိုလောက်ရအရန်ပေမန်းနဲ့ YouTube ပါကြည့်ပြီးတော့လေအာအရန်ခောက်ကြိုက်တယ်ကွာမရှင်းချင်တော့လောက်အောင်ကိုအဲ့လိုတစ်ရက်ရှင်းတွင်းမို့အရေးလေနှစ်ရက်သုံးရက်လောက်အဲ့လိုပေမန်းရအောင်ပေါ့နော်ဟောပြီးတော့တခြား PC စင်တာတွေပါလေလေအဲ့လိုနည်းနည်းပေးမန်းတာတွေပါလေရှိရေပေါ့အဲ့လောက်ပါပဲဘလို့လဲဆိုတော့ကစ်ကအလိုလို့အစရှစ်ထရင်းမို့ကွာကစ်အချိန်ယူရတနစ်ကြော်ကြော်လောက်အချိန်ယူရရှစ်ထရင်းမန်ရှစ်ထရင်းမန်ဆိုပြီးတော့ပစ္စည်းတွေပါလေမစုံဝင်ကစ်ကမလုံးချင်ဘူးအလိုအမလက်နဲ့လည်းမရှစ်ထရင်းချင်ဘူးကောနော်အလိုဘလို့တော့အားပေးလဲဆိုတော့ကစ်စိတ်ကအလိုကွာလို့တကူကိုဖြစ်မြအောင်လုပ်မယ်ဆိုပြီးပေါ့နော်အဲ့လိုမဖြစ်ဖြစ်တဲ့နီးနဲ့ကိုရအောင်လုပ်မှာအဲ့လိုစိတ်ရှိတဲ့အတွက်ကြောင့်အဲ့လိုအခက်ခဲကြုံလဲဘာမှဖြစ်ပါဘူးပြင်မန်းတာလေးပဲပြီးရှင်းရင်းရမှာပါဆိုရှင်းတဲ့အခါကျပျော်လာပါမယ်ဆိုပြီးတော့အဲ့လိုစိတ်နဲ့ပဲအားသိမ်းပြီးတော့ရှင်းရင်းခဲ့တာပေါ့နော်ရှင်းဖြစ်သွားပါပေါ့ပက်ကြီးဟိုပက်ကြီးဟိုအဓိကထားပြီးရှင်းရင်းတာပေါ့နော်မိုဘိုင်းလေးကျဆွချင်းပူးတယ်ဒါပေမဲ့အဲ့လိုရှင်းရင်းနဲ့တောက်ချောင်မှာနှစ်ခါပဲရှင်းရင်းပူးတယ်အဲ့လိုကစ်ရဲ့အဲ့လို viewer တွေကစ် fan တွေထဲမှာဟိုမိုဘိုင်းလေးကျဆော့တဲ့လူတွေရှိရယ်အများကြီးပဲအဲ့လိုပက်ကြီးမဆော့တတ်ပန်းနဲ့ပေါ့နော်ကစ်အချစ်လို့လို့လာအပ်ပြီးတဲ့ viewer တွေကစ် fan တွေလည်းအများကြီးပဲရှိရယ်အဲ့လိုဆိုကိုသူကတစ်ခါကြီးကြိုက်လို့တောင်းမှုတယ်ကွာ MLA ဆော့ပြပါလားဆိုအဲ့တော့နှစ်ခါလောက်ဆော့ပြဖူးရယ်ပေါ့နော်နောက်ပိုင်းကျတော့အဲ့လိုပက်ကြီးပြန်ဆော့တဲ့အချိန်ကြာရယ်လို့သူက MLA ပဲကြည့်ချင်နေကြအဲ့လို fan တွေကအရန်ကွဲသွားတော့လေအဲ့လိုတစ်ခုဆိုတစ်ခုပဲအဲ့လိုသွားလိုက်တာဒါပေမဲ့ PC game တွေပါကြီးဆော့ရင်တော့မဆိုးပေါ့နော်အဲ့လိုပေါ့နောက်ပိုင်းကျရတော့အဲ့လို horror game တွေပါတခြား game တွေရှင်းရင်းမို့တော့ရှိပါတယ်လုံတုံးပဲတင်မို့လို့ပါအာမမီကတော့ဘာမှတော့မပြောပါဘူးဒါပေမဲ့ daddy ကခိတ်ကြတော့တိတ်မကြိုက်ဘူးအဲ့လို main ကလေးဖြစ်ပြောတာဒါ game တွေပါကြီးဆော့ရယ်ဘာဖြစ်တယ်ညာဖြစ်တယ်ပြောပါပါတော့ဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုအကုန်လုံးလဲပြင်ဆင်ပြီးသွားတော့ရှင်းရင်းဖြစ်တော့အဲမမီနဲ့ daddy ကဘာမှတော့တိတ်မပြောတော့ပါဘူးအဲ့လိုအရင်တော့ဆိုမမီနဲ့ daddy နဲ့တခုခုဆိုလောက်ကူတာတွေပါတယ်ပါတယ်ရှိရယ်နောက်ပိုင်းကျတော့အဲ့ဟာကြီးပဲလုံနေတော့ဘာမှလည်းလုံကူဘာမှလည်းမပြောတော့ဘူးနောက်အဲ့လိုတခုခုလိုတာတွေပါတယ်ရှိမမီနဲ့ daddy နဲ့ support ပေးပါတယ်ဟုတ်အဲ့လိုမျိုးတော့ကြုံမှုอ่ะဗောနော်မိန်းကလေးဆိုတော့ကစ်ကခိတ်ကြတော့အဲ့လိုမရှင်တွင်းခင်ကလေးကအဲ့လိုဂိမ်းကိုအဲ့လိုနေရောညာအောင်အဲ့လိုအရန်ဆော့ခဲ့တာအဲ့လိုတချို့ကစ်နဲ့ဆော့နေတဲ့ဂိမ်းဆော့နေတဲ့တငယ်ချင်းတွေသိရယ်ကွာအဲ့လိုတညာလုံးမနဲ့၄နာရီကြီးအဲ့လိုဆော့ရတယ်ဗားတယ်လို့တွေရှိရယ်ကွာအဲ့ကလေးကဂိမ်းဆော့ရအောင်ကြိုက်တာဗောရှင်တွင်းနာခိတ်ကြတော့ဘယ်လိုပြောရမလဲကစ်ကအဲ့လိုရှင်တွင်းတဲ့ရည်ရချက်အဓိကကစ်ရှင်တွင်းမှာလည်းပြောမှုပါတယ်အဲ့လိုကစ်ကကွာအဲ့လိုကစ် viewer လေးနဲ့ကစ်ကိုအဲ့လို comment တွေပါလေကစ်ကအဲ့လိုအပြန်အလှန်အဲ့လိုတင်းတင်းတင်းအဲ့လိုပြောရအရန်ကြိုက်တာအဲ့လိုပြောရအောင်အရန်နှစ်တက်တယ်ကွာကစ်ကအဲ့ကြောင့်မို့ရှင်တွင်းရှင်တွင်းဖြစ်တာပေါ့နော်အဲ့လိုဟိုလိုပြောခံရတယ်ပါတယ်တော့ရှိရပါတော့မိန်းကလေးပဲတခါကြရတော့အဲ့လိုစိတ်မကောင်းဖြစ်တာတွေပါလေရှိရတချို့ကလေးကြောင့်အရန်ပြောတယ်တချို့ကလေးကြောင့်ပုံမှန်ပဲဆိုတော့တီးခံလို့ရတယ်လေအဲအဲ့လိုကြီးကြတော့လဲရှိပါတယ်ဒါပေမဲ့ကစ်ကတော့အဲ့လိုစတင်းလာတယ်ဟိုအင်္ဂလိပ်ကဂိမ်းဆော့ခဲ့တာဆိုတော့ဘာမှကိုမဟုတ်ဘူးဆိုတော့ဘာမှတော့တိတ်ပြောကိစ္စမရှိပါဘူးပြီးတော့ကစ်ကပြီးတော့ဟိုလိုတရန်စေးကောင်းတဲ့အထဲမှာမပါဘူးလေပုံမှန်ပဲဆိုတော့အဲ့လိုတချို့ဆိုပြောပါတယ်တော်တော်ဆိုးဆိုးလေးပြောပါတယ်ဟုတ်ရပါတယ်ဘာမှမဖြစ်ပါဘူးကိုဟိုပြောတဲ့လူတွေထဲကိုကိုချစ်ပေးတဲ့လူတွေကပုံများတဲ့အတွက်ကြောင့်မို့ကစ်ကအဲ့လိုအဲ့ဟာလေးကတိတ်ကိစ္စမရှိဘူးကစ်အတွက်ကဘလို့စဉ်းစားထားလဲဆိုတော့ကစ်ကကျောင်းအောင်ဟိုကပြီးွားရေးဆန်းနဲ့ပြီးွားရေးဆိုတော့ဟိုလိုဒါရှင်ရင်းနာနဲ့ပတ်သက်ပြီးတော့ဟိုလိုចောင်းဟိုယူနီတက်တဲ့ချိန်ကြရင်တော့ကိစ္စမရှိပါဘူးအဲ့ဒါညဖက်တွေပြောင်းပြီးတော့အချိန်ကြီးမနေ့ပိုင်းနဲ့ညဖက်နဲ့ဟိုလိုအချိန်ပြောင်းပြီးတော့ရှင်ရင်းမှုကတော့ရတယ်ကစ်တွေကကိစ္စမရှိဘူး
Bye bye, ma. Love you.